Kinohimitsu collagen နဲ့ Vita Glow collagen နှစ်ခုကိုဒီနေ့ review ပေးချင်ပါတယ်အရင်ဆုံး collagen ကသူကဒီအသားဟောပေါ့နော်ခန္ဓာကိုယ်အတွင်းထဲမှာရှိတဲ့ဓာတ်တစ်ခုပေါ့နော်ဒီအရေပြားတွေမရော့တွဲအောင်နောက်ပြီးလို့ရှိရင်ဒီ skin တွေ nail တွေပေါ့နော်လက်သေးတွေအဲ့လိုမျိုးလေးတွေအတွက်သပင်တွေပေါ့နော်ဒါတွေအတွက်ကောင်းတာပေါ့အဲ့တော့အသက်20လောက်ဆိုလို့ရှိရင်စပြီးတော့တောက်သုံးတင်တယ်လို့လည်းကျမတို့သိရတယ်အဲ့တော့ဒီ collagen ကိုတောက်မယ်ဆိုလို့ရှိရင်ကျမအနေနဲ့ကတော့နာမည်ရှိပြီးသားအဲ့လိုမျိုး brand ပေါ့နော်အဲ့လိုမျိုးတွေကို online မှာအဲ့လို honest reviews တွေရှာပြီးတော့မှတောက်စေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီဟာတွေကခန္ဓာကိုယ်အတွင်းထဲထိ direct effect ဖြစ်တာဖြစ်တဲ့အတွက်လိုမျိုးတွေ့ကြရပါတော့เนาะတွေ့ကြရအဲ့လိုမတောက်စေချင်ပါဘူးသူ့ရဲ့ဒီ brand တွေဆိုလို့ရှိရင်လည်းတစ်ခုချင်းစီကို online မှာပေါ့เนาะအဲ့လို review တွေရှာပြီးတော့မှကိုနဲ့အဆင်ပြေမယ်ထင်တဲ့ဟာကိုတောက်စေချင်ပါတယ်အဲ့တော့ဒီကျွန်မအခုပြတဲ့ design နှစ်ခုဆိုလို့ရှိရင်ဒါလူတိလည်းများတယ်ပေါ့နော်သူတို့နှစ်ခုရဲ့ review တွေကလည်းအများကြီးပဲတကယ်သုံးတဲ့တကယ်တောက်တဲ့သူတွေရဲ့ review တွေပေါ့နော်ဒီ company တွေကနေကြော်ညာတဲ့ review ကိုပြောတာမဟုတ်ဘူးပေါ့နော်အဲ့လိုမျိုးတွေကလည်း online မှာအများကြီးရှာလို့ရတယ်အများကြီးရှိပါတယ်ပေါ့နော်အဲ့တော့ဒီနှစ်ခုကတော့ကျွန်မပေါ့ try နေတဲ့ collagen နှစ်ခုပါကျွန်မတယောက်တည်းမဟုတ်ဘူးတကယ်ချင်းနှစ်ယောက်ပါသူတို့လည်းတောက်တာမှာဆွဲတောက်တယ်ပေါ့နော်အဲ့တော့ဒီနှစ်ခုမှာဆိုလို့ရှိရင်အရင်ဆုံးဒီ Kinohimitsu เนาะသူကတော့ diamond collagen သူမှာcollagen ပါဝင်နှုန်းက5300မလားဒီမှာအဲ့တော့သူကဒီလိုမျိုးပလင်းလေးနဲ့လာပါတယ်စုစုပေါင်း16လုံးပါတယ်အဲ့တော့ဘူးကြီးဘူးသေးရှိသေးလားတော့မသိဘူးဒီလိုမျိုး pack တစ်ခုမှာဆိုလို့ရှိရင်သူက16လုံးပါပါတယ်အဲ့တော့သူ့ရဲ့တောက်ရတဲ့ပုံစံကပထမ6ရက်ကိုဇက်တိုက်1ရက်တစ်လုံးတောက်ရမယ်ကျန်တဲ့ရက်တွေကိုတရက်ချာကိုတပလင်းတောက်ရမယ်ပေါ့နော်မနေ့အိယာထဒါမှမဟုတ်လို့ရှိရင်လည်းညအိယာဝင်တဲ့အချိန်တောက်ရမယ်လို့သူပြောတယ်ဒါပေမဲ့ကျမတို့ကတော့နေတိုင်းတောက်တယ်မနေ့အိယာထားတဲ့အချိန်တော့ဟုတ်လို့ရှိရင်အိယာဝင်တဲ့အချိန်နေတိုင်းတောက်ပါတယ်တရက်ကိုတပလင်းအဲ့တော့ဒီဟာကဘယ်ကထုတ်တာလဲဆိုတော့အရင်တော့ဂျပန်ထုတ်တယ်မှန်တယ်မဟုတ်ဘူးထိုင်ဝမ်ထုတ်တာနော်သူ့ရဲ့ effect ကလေဆွဲတောက်တယ်ဆိုလို့ရှိရင်တိတာပါရဲ့အသားကြီးကောင်းလာတယ်လို့မျိုးပေါ့နော်အသားကြီးကောင်းနေသပင်ဒီလက်သေးတွေတော့တိတ်မသိဘူးပေါ့နော်အသားကြီးလေးတော့နည်းနည်းအဲ့လိုမျိုးစူးစူးပြပြနင်းလေးပုံမှန်မတောက်တာထဲစားလို့ရှိရင်တော့အဲ့လိုမျိုးလေးပေါ့နော်ဆွဲတောက်လာတဲ့နောက်ပိုင်းမှာခံစားရတယ်လို့ထင်တယ်ကျမတငယ်ချင်း2ယောက်လည်းတောက်တယ်အဲ့2ယောက်တည်းတယောက်ကလည်းသူလည်းအဲ့လိုပြောရပေါ့နော်ကျန်တဲ့တယောက်ကတော့သူကတော့ဘာမှတိတ်ပြီးတော့ effect မရဘူးလို့ပြောတယ်ကျမကတော့effect ရတယ်လို့ထင်တယ်ဒီ diamond collagen မထွက်ခင်တော့သူတို့တခြား collagen တခုရှိသေးတယ်အဲ့တုန်းကကျမအဲ့လောက်ထိစိတ်ထဲမှာမဖြစ်ဘူးပေါ့နော်တောက်ရတာအဲ့လောက်ထိ satisfy မဖြစ်ဘူးဒီ diamond collagen ကိုတော့တောက်မဲ့collagen စပြီးတော့မှ try မဲ့လူတွေအတွက်ဆိုလို့ရှိရင်တော့ recommend ပေးပါတယ်ဈေးနှုန်းအရဆိုလို့ရှိရင်သူက3သိန်းဝန်းကျင်လောက်ရှိတယ်ကျမကတော့ဒါ2ဘူးပေါ့နော်ဒီလိုမျိုး box နှစ်ခုဝယ်တာပေါ့နော် box နှစ်ခုကို discount ရှိရတဲ့အဲ့တုန်းကဝယ်လိုက်တာအဲ့တော့ဈေးနှုန်းကတော့အလောက်ရှိရဲအဲ့တော့ကျွန်မဒီဟာကိုဒီ diamond collagen ကိုကြိုက်လို့တောင်မှဒီ Kinohimitsu က stem cell ကိုတစ်ချက် try နေပေါ့နော်တစ်ချက် try နေတယ်အဲ့ဒါကတော့တိတ်မကြသေးဘူးပေါ့နော်တိတ်မကြသေးဘူးဆိုတော့နည်းနည်းကြာလို့ရှိရင်တော့ကောင်းတယ်မကောင်းတစ်ချက်လောက်ပြန်ပြီးတော့ review လေးလုပ်ပေးပါမယ်ဒါသူ့ကိုတောက်လာဆိုလို့ရှိရင်အခုအရင်ကလေးကတော့တောက်တာပါလွန်ခဲ့တဲ့တစ်နှစ်လောက်ထိရတော့ဆွဲတောက်ဖြစ်တယ်ဒါပေမဲ့ဒီနှစ်မှာမတောက်ဖြစ်ဘူးပေါ့နော်မတောက်ဖြစ်ဘူးဒါအခုမှပြန်ပြီးတော့မှပြန်တောက်တာပေါ့နော်ပြန်တောက်တာဒါ2ဘူးကုန်သွားပြီပေါ့နော်ဒီမှာမရှိတော့ဘူးတပလင်းမှမရှိတော့ကုန်နေပြီပေါ့အဲ့တော့ဒါကတော့ diamond collagen မှာအဲ့တော့အရသာကတော့သူက light ချီအရသာလေးကောင်းတယ်stem cell ကတော့ဒီမျိုးပလင်းနဲ့မဟုတ်တော့အမှုံလေးပေါ့နော်အရသာကနည်းနည်းညှိစွတ်မဟုတ်စေးနံလိုမျိုးပေါ့နော်တိတ်မကြိုက်ဘူးဒီအရသာတော့တိတ်မကြိုက်ဘူးဒါပေမဲ့ဝယ်ပြီးသားဖြစ်နေတဲ့အတွက်တော့ဆက်တောက်ကြည့်နေပါတယ်အဲ့တော့ဒါကတော့ Kinohimitsu ရဲ့ diamond collagen မှာcollagen စပြီးတော့တောက်ချင်တဲ့ညီမလေးတွေအမတွေtry ကြည့်တင်ပါတယ်မစိုးပါဘူးသူစီနဲ့သူရဲ့ရတဲ့ effect နဲ့ဆိုလို့ရှိရင်တော့အဆင်ပြေပါတယ်နောက်တစ်ခုကတော့ Vita Glow ပါ Vita Glow ကတော့ Australia made ပါသူကလည်းသူကတော့ natural marine collagen လို့ပြောရဲသူမှာအထုပ်30ပါတယ်ရှင်အဲ့ဒါကသူကအမှုံလေးနဲ့ပေါ့နော်အမှုံလေးဒီလိုမျိုးအထုပ်ကလေးနဲ့လာတယ်အဲ့ဒါကိုရေနဲ့ဖြော်ပြီးတော့တောက်ရတာ
ဒီမှာမြန်မာပြည်မှာလွယ်တကူဝယ်လို့မရဘူးပေါ့နော်အဲ့လိုမရတဲ့အတွက်လည်းကျွန်တော် state ဆွဲမတောက်ဖြစ်တာလည်းဖြစ်မယ်အဲ့တော့ဝယ်လို့မရဘူးဒီ Australia product တွေရောင်းတဲ့ online shop တွေကနေတစ်ဆင့်မှာတယ်ဈေးနှုန်းဆိုလို့ရှိရင်လည်းသူတို့နှစ်ခုကတေချာမမှတ်မိတော့တိတ်ပြီးတော့မကွာဘူးဈေးတော့တအားကြီးမကွာဘူးသူလည်းဈေးတိတဲ့ထဲမှာတော့မပါဘူးပေါ့နော်အဲ့တော့သူ့ရဲ့ review တွေကလည်း online မှာတော်တော်ကောင်းတယ် flavor အမျိုးမျိုးရှိရဒါတော့ original ပေါ့နော်ဘာအနှံ့ဘာရတာမှမပါတဲ့လောက်ပဲတခြား flavor တွေလည်းရှိရကျွန်မတကယ်ချင်းတယောက်တောင်းနေတဲ့ flavor ကvanilla လားမသိဘူးเนาะတခြား flavor တွေလည်းရှိတယ်အဲ့တော့ကျွန်မကတော့ဒီ no flavor ပေါ့เนาะဒီဟာကိုတောက်တယ်ဒီဟာတောက်တယ်ဆိုတာဒီနှစ်ခုအတွဲတောက်တာမဟုတ်ဘူးเนาะဒါကိုအရင်တော့တောက်ခဲ့တာပေါ့เนาะအရင်တော့တောက်ခဲ့ရဲဆိုတာကျွန်မပြောဒီနှစ်မှာကျွန်မဒီ Kinohimitsu မတောက်ဖြစ်ဘူးပါဆိုတော့ကျွန်မ Vita Glow တစ်ချက် try ချင်လို့ပါဆိုသူ့ review တွေကလည်းအရင်ကောင်းတယ်အဲ့တော့ကျွန်မတစ်ချက် try တဲ့အချိန်မှာကျွန်မအတွက်ကတော့ဒီဟာလောက် Kino လောက်တိတ်ပြီးတော့စိတ်ထဲမှာဆက်ဆက်လမ်းဖြစ်ဘူးပေါ့နော်တောက်ရတာဒီအရသာတွေဘာတွေကအရာတောက်ရတာနည်းနည်းတစ်မျိုးပေါ့နော်အဲ့တော့ကျွန်မဆွဲမတောက်ဖြစ်တဲ့အတွက်ဒီမှာအထုပ်30မှာဆိုလို့ရှိရင်ဒီမှာတော်တော်များကြံသေးတယ်ဒါကကျွန်မဗီဒီယိုရိုက်ချင်လို့ဆိုပြီးတော့ဒါဒီတကယ်တမ်းဒီဟာတွေကိုလက်ဖက်6လားမသိထည့်ထားတာဒီအထုပ်တွေကိုထုတ်ပြီးတော့မှအဲ့တော့ပြန်ထည့်လာတာပေါ့နော်အဲ့တော့အောက်မှာတော့အထုပ်တွေလည်းကြံငယ်သေးတယ်မတောက်ဖြစ်ဘူးတအားကြီးပေါ့နော်အထုပ်တွေကအဲ့တော့ဒီ Vita Glow က try မယ်ဆိုလို့ရှိရင်သူ့ရဲ့အားနည်းချက်ကတော့မြန်မာပြည်မှာကျွန်မသိရတဲ့လောက်ကတော့ဝယ်လို့မရဘူးပေါ့နော်အဲ့လို online shop တွေကနေပြီးတော့မှာပြီးတော့မှတောက်ရမယ်ကျွန်မအတွက်ကတော့တိတ်ပြီးတော့မှတိတ်လည်းဆွဲလည်းမတောက်ဖြစ်တဲ့အတွက်ဘာမှလည်းတိတ်ပြီးတော့မတိတာဘူးကျွန်မတငယ်ချင်းတယောက်ကတော့ဟို2ယောက်တောက်တဲ့ထဲမှာတယောက်ကတော့သူကဆွဲတောက်တယ်သူလည်းတိတ်မတိတာဘူးသူကအရင်တော့ဒီ Vita Glow တောက်တာပေါ့နော် Vita Glow ကိုသူကတစ်ခါမှာလို့ရှင်အဲ့လိုမျိုး3-4ဘူးအဲ့လိုမျိုးမှာပြီးတော့မှသူကဆွဲတောက်တာဒါပေမဲ့နောက်ပိုင်းမှာသူလည်းဘောနော်ဘာမှတိတ် effect မတိတာဘူးဆိုပြီးတော့မှကျွန်တော်တို့တောက်တဲ့ဒီ Kino ကိုသူပြောင်းတောက်ကြည့်တယ်ပြောင်းတောက်ကြည့်တော့သူ Kino လည်းသူ effect မရဘူးပြောတယ်အဲ့တော့မသိဘူးဘောနော်သူကတော့အခုလို့ဆိုဒီ Kino ပဲပြန်တောက်နေ Vita Glow ဒါအရသာကြိုက်တာလည်းပါဘောနော်လွယ်တကူဝယ်လို့ရလည်းပါတယ်အရသာလည်းကောင်းတယ်Vita Glow ကကြောင်ရေနဲ့ဖြော်ရတာတွေတို့နောက်ပြီးလို့ရှိရင်သူ့ရဲ့အရသာလည်းဒီလောက်ထိတောက်ရတာမကောင်းဘူးပေါ့နော်အဲ့လိုမျိုးတွေရောဆိုတော့ကဲလို့ပေါ့တစ်စိမ့်မြင့်မြင့်လေးတောက်ကြည့်ချင်တယ်ဆိုလို့ရှိရင်တော့ဒီ Vita Glow လည်းတောက်ကြည့်လို့ရပါတယ်ဒါပေမဲ့ခုနပြောသလိုပေါ့နော်ခုနပြောသလိုဟိုဖြစ်တယ်ဝယ်ရတာမလွယ်ဘူးသူကလေအဲ့တော့ဒါကတော့ collagen နဲ့ပတ်သက်ပြီးတော့မှကျမနဲ့ကျမတငယ်ချင်းတွေနဲ့လက်ရှိ try ဖြစ်နေတဲ့brand နှစ်ခုပါအဲ့တော့ဟိုဗီဒီယိုအစပြောခဲ့တဲ့လိုမျိုးပဲ collagen ကိုစပြီးတော့တောက်မယ်ဆိုလို့ရှိရင် online မှာရှာပါဖတ်ပါနောက်ပြီးလို့ရှိရင် aesthetic clinic တွေကနေပြီးတော့မှတစ်ခါတလေကိုကအမှသွားရဆိုလို့ရှိရင်သူတို့ collagen recommend ပေးရရှိရပေါ့နော်တစ်ခါလေကြားလို့ရှိရင်လည်းဘာတစ်စိတ်မှမသိဘူးသူတို့ပေးလိုက်တဲ့အမှုန့်လေးလို tablet လေးပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်လေကျမအနေနဲ့ကတောက်ချင်ဘူးဘာဖြစ်လို့လဲဆိုတော့အကယ်၍ကျမကိုထားပါတော့အမှုန့်ပေးရဆိုလို့ရှိရင်လည်းဒီအမှုန့်ကဘာတစ်စိတ်ပါပေါ့နော် tablet ပေးရဆိုလို့ရှိရင်လည်းဒီ tablet ကဘာတစ်စိတ်ပါပေါ့နော်ဒီလိုမျိုးပြောပြီးတော့မှပေးရဆိုလို့ရှိရင်တော့ကျမဟိုဟာပေါ့နော်အဲ့ဒါကိုကျမ research လုပ်မယ်research လုပ်ပြီးတော့မှတောက်တင်မတောက်တင်ပေါ့နော်ကိုပါကိုပြန်ပြီးတော့ဆုံးဖြတ်မယ်အဲ့လိုမှမပြောဘဲနဲ့ဒီတိုင်းပဲဟိုဘူးတစ်ခုထဲမှာထည့်ပြီးတော့ပေးလိုက်တာမျိုးပေါ့နော်အဲ့လိုမျိုးဟိုတောက်ဖို့ပြောတာမျိုးဆိုလို့ရှင်သူတို့စီကနေပြီးတော့မှအဲ့လိုဝယ်ပြီးတောက်ဖို့ပြောတာမျိုးဆိုလို့ရှင်ကျမအနေနဲ့ဆိုလို့ရှင်တော့အဲ့လိုမျိုးတွေလည်းမတောက်စေချင်ပါဘူး collagen ကဘာဖြစ်လို့လဲဆိုတော့ခန္ဓာကိုယ်အတွင်းထဲထိကိုသူက diet effect ပေးရဖြစ်တယ်နောက်ပြီးတော့ဈေးတွေကလည်းများတော့ပြမသိဘူးပေါ့နော်အဲ့တော့တေချာလေး research လုပ်ပြီးတော့မှကိုယ်နဲ့အဆင်ပြေတဲ့ဟာကိုတောက်စေချင်ပါတယ်ဒီ company တွေကနေပြီးတော့မှဒီကြော်ညာတွေကိုလည်းဖတ်ပါနောက်ပြီးလို့ရှိရင်တကယ်ဟိုမှာတုံးနေတဲ့တောက်နေတဲ့သူတွေရဲ့ review တွေကိုလည်းမေးပါတခါတလေပေါ့နော်ကိုနဲ့မတည့်ဘူးဆိုလို့ရှင်ဒီတခြား side effect တွေပေါ့နော် side effect တွေအဲ့လိုမျိုးလေးလည်းဖြစ်မှာစိုးရိမ်ပါတယ်အဲအကြောင်းမလို့ဒီ collagen ကိုတောက်မယ်ဆိုလို့ရှင်တခြားလေးဟိုပါပေါ့နော်ရှာဖွေဖတ်ရှုပြီးတော့မှတောက်စေချင်ပါတယ်အဲ့တော့ဒါကတော့ collagen မှာ